Baba, CIC Chapman International College online class မှာကျိုးဆိုပါတယ်ကျွန်တော်တို့ရဲ့ယခုလေ့လာနေတဲ့သင်ခန်းစာဖြစ်တဲ့ preaching တရားဒေသနာဟောပြောခြင်းဆိုင်ရာသင်ခန်းစာရဲ့နောက်ဆုံး conclusion ကိုကျွန်တော်တို့အတူတူကလေ့လာဆင်ခြင်ကြပါစို့နောက်ဆုံး conclusion နောက်ဆုံးဒီနေ့ကုန်ပိုင်းလေးမှာဒီအချက်လေးကိုကျွန်တော်တို့အတူတူကဆင်ခြင်ရအောင်ဖြစ်စဉ်အဆင့်ခြေလမ်းခြေစဉ်ဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဒါကိုတွေ့ရတယ်။ Okay ဒီအရာလေးတွေကိုကျွန်တော်တို့ဆင်ခြင်တည်ထားရမှာဖြစ်တယ်။တင်ဒီတမာကျမ်းစာပုံပြင်ကိုရေးသားပြုစုရ၌ကြိုတင်စီစဉ်ထားတော့အရာမရှိသေးလျင်တမာကျမ်းစာပုံပြင်ကန္တနိဒံပုံပြင်ဆွေးနွေးရမည့်မေကွန်းများဖြစ်စဉ်အသုံးပြု၍ရလိမ့်မှာဖြစ်တယ်။တစ်ချက်တင်ဆက်တွယ်လို့ဒီတမာကျမ်းစာဆိုင်ရာတမာတရားတစ်ခုကိုဖော်ထုတ်ပါ၎င်းကိုရိုးရှင်းပြတ်သားစွာဖော်ပြပါနှစ်နံပါတ်နှစ်အနေနဲ့ပြိတ္တဤဘဝတတနာပရိပခတ်ကိုစဉ်းစားပါဒီနေ့အပြင်ပြိတ္တရဲ့ခက်ခဲနေတဲ့အခြေအနေတွေကိုစဉ်းစားဖို့ဖြစ်တယ်သူတို့ရဲ့ခက်ခဲမှုကဘာလဲသူတို့ရဲ့ကြက်တီးမှုတွေကဘာလဲသူတို့ရဲ့နားမလည်နိုင်မှုတွေကဘာတယ်လဲဆိုတာကိုဒါကိုထည့်တွင်းစဉ်းစားထားဖို့ဖြစ်တယ်အေယာဒီလူပောင်အတိုင်းဝိုင်းဤတမှုထူခြားသောအစိတ်ပိုင်းတစ်ခုဖြစ်တယ်၎င်းဒီတက်တူရွယ်တူအုပ်စုတစ်ခုအတွက်ဖြစ်တယ်သူတို့စဉ်းစားသည့်ပုံစံသူတို့တွေ့မြင်လို့ဒီပုံစံကိုတင်တွန်တင်လို့တော့တမန်ကျမ်းစာအုပ်စုနီးနော်ဥပဒေတတို့ရဲ့နေရာမတွေနဲ့ချိတ်ဆက်မှုဖြစ်အောင်ဒါကိုစဉ်းစားရမှာဖြစ်တယ်နံပါတ်3အချက်အနေနဲ့အရေးကြီးသည့်အရာကိုဖော်ထုတ်ဖို့ရန်ဖြစ်တယ်အရေးကြီးသည့်အရာကိုရည်ကြည်တဲ့အရာကိုဖော်ထုတ်ရမယ်။ Okay ဒီမှာတမန်တရားကိုရှင်းလင်းပြတ်သားစွာတွေ့မြင်လျက်အသက်တာတွင်တဘာဝကြကြလက်တွေ့အသုံးပြုနိုင်စေရန်ဆက်တွယ်ရေးတရားတိဆောက်ပေးဖို့ရတိဆောက်ထားပေးဖို့ရအတွက်ဖြစ်တယ်။ Okay ဆက်လက်ပြီးမှတို့တို့ခောက်ခွေးမှာတမန်တရားကိုအတားအဆီးပြုတ်လုတော့အရာများကဘယ်အရာတွေလဲ Okay တမန်တရားကိုအတားအဆီးပြုလုပ်နေတဲ့အရာတွေကဘယ်အရာလဲတမန်ကျမ်းစာပုံပြင်ကဏ္ဍရှိပရိပခဖြည့်ရှင်ရသည့်နိလန်အဖြစ်ပြင်ပလောကတွင်ဖြစ်နေသောပြဿနာကိုဖြည့်ရှင်နိုင်မည်လားကဲငယ်တမန်ကျမ်းစာရှိပုံပြင်နဲ့ဆက်တွယ်၍ရရှိနိုင်မည်လမ်းကြောင်းမပေါ်သည့်အချိန်လည်းရှိနိုင်မှာဖြစ်တယ်ဒါကြောင့်ထိုအခြေအနေတို့ကိုလည်းကျွန်တော်တို့စဉ်းစားထားရမှာဖြစ်တယ် Okay ထိုကြောင့်ထိုကွာဟချက်ကိုဤပုံပြင်အဖြစ်ဆက်တွယ်တရားကိုဘယ်လိုတည်ဆောက်ရမယ်ကိုစဉ်းစားရမှာဖြစ်တယ်။တချို့အပြင်လောကအကြောင်းအရာနဲ့ဒီကိုရွေးချယ်ထားတဲ့နှုတ်ကပတ်တော်ပိုင်းဆိုင်ရာဆက်ဆက်မှုရှိအောင်ဒါကိုစဉ်းစားကြိုတင်စဉ်းစားထားရမှာဖြစ်တယ်။ဒီအကြောင်းအရာတစ်ခုနဲ့ဆက်ဆက်တော့အရာကိုတည်ဆောက်ဝေငှပေးရမှာဖြစ်တယ်။ဒီအကြောင်းအရာတစ်ခုနဲ့မင်းနဲ့ရေလစီနဲ့ရေလကွာချတဲ့အရန်ကွာချလို့နဲ့အကြောင်းအရာကြီးတွေကိုဆွဲမယူဖို့နှိစက်တဲ့အရာပတ်တတော်အရာဆက်နွယ်နေတော့အရာကိုဆွဲယူတတ်ဖို့တကောသတိပြုရမှာဖြစ်တယ်။ Okay ဒါကြောင့်ဆက်လိုက်မှနံပါတ်၄အချက်မှာ Okay နံပါတ်၄အချက်မှာတမချန်းစာနဲ့ဆိုင်တော့တမတရားကိုတွင်တင်ရနိုင်မိမိတွင်တင်လို့ကြောင်းကိုတမမိမိတွင်တင်လို့တော့အကြောင်းအရာနဲ့ကိုက်ညီတော့တမချန်းစာပုံပြင်ကိုရွေးချယ်ပါ။ကိုက်ညီတော့တမချန်းစာပုံပြင်ကိုရွေးချယ်ပါ။နံပါတ်5ကဆွေးနွေးရမိအရာများကိုစနစ်တကျအစီအစဉ်ချလျက်ရေးသားပါ။ထိုရေးသားချက်အတိုင်းပုံပြင်ဤနောက်တော့လိုက်မည်ဆိုလျင်အကောင့်ထဲဖော်လိုသည့်အတိုင်းပုံပြင်ဤဥတီချက်ပန်းတိုင်ကိုပိတ်တအနေဖြင့်အာယုံဆိုင်လာနိုင်ကြလိမ့်မှာဖြစ်တယ်။ထို့နောက်ဤပုံပြင်အဖြစ်မှတ်တတ်ထားပါ။နိဒန်းအဖြစ်ပုံပြင်တွားမိလမ်းကြောင်းပြင်ဆင်ထားပါ။နိဒန်းဒီတူတောင်းမှုရှိရမည်၎င်းဒီဖျားသခင်ဤကြီးမားသောပုံပြင်၌ဘယ်နေရာတွင်ရှိကြောင်းကိုပြတာဖို့ရန်အတွက်ဖြစ်တယ်။နိဒန်းဟာအရေးကြီးသော point တွေကိုပြတာဖို့ဖြစ်တယ်။နိဒန်ဒီလူတို့အားပုံပြင်ကိုနားထောင်ယုံမျှတာမကပုံပြင်နဲ့ဆက်စပ်သည့်အကြောင်းအရာများကိုလည်းစဉ်းစားဖို့ရန်အတွက်တော့လမ်းကြောင်းပြထားရမှာဖြစ်တယ်။ Okay ခုနှစ်မှာပုံပြင်အကြောင်းအရာကိုဂယုဒီဇိုက်ရေးတာပါ။အ
အကြောင်းအရာလေးတွေကိုဂယုတစက်ရေးတာပါတင်ရေးတာထားတဲ့အကြောင်းအရာများတွေတိကျမှုရှိစေပါပုံပြင်ကိုပရိသတ်စိတ်ဝင်စားမှုရှိစေရန်ပြောပြရမည်ဖြစ်တော်လဲဓမ္မကျမ်းစာနဲ့အနိစ္စဆုံးတွင်ထား၍ပြောပြနိုင်ရမှာဖြစ်တယ်โอเคဒါကဓမ္မကျမ်းစာနဲ့အနိစ္စဆုံးဆိုတာဓမ္မကျမ်းစာနဲ့ဆက်စပ်မှုရှိဆုံးကိုဆိုလိုတာဖြစ်တယ်โอเคပုံပြင်ဤဥတီချက်ပြတ်ခြင်းမရှိတော့အပိုင်းကဏ္ဍများကိုအသေးစိတ်ချပြရမလိုပါပုံမြင်ကိုအတူချုပ်ပြောရန်ပြောရမည်ဖြစ်တော်လဲအရေးကြီးသည့်ကန္တမကြံစေရန်တတိပြုပါတချို့တွေတော်တော်များများကြားဘူးတယ်တရားဒေသနာဟောပြီးတဲ့အခါမှာဟာပြောရမယ့်ဟာဟိုတစ်ခုကြံတော့တယ်ကွာအရေးကြီးတဲ့အရာဟောဒီတစ်ခုကြံတော့တယ်ဆိုတဲ့အရာတွေကြားရပါတယ်ဒါကဘာလဲဆိုတဲ့အခါမှာကိုပြင်ဆင်ထားတဲ့အရာပေါ်မှာဂယုတစိုက်အာယုံဆိုင်မှုပေါ်ရော့လို့ဖြစ်တယ်ဒီလိုမျိုးအရာတွေကြားရတယ်ထို့တို့မဖြစ်ရန်လဲတတိပြုကြားရမှာဖြစ်တယ်ပြောပြတိခါတမတရားလက်တွေ့ကျင့်သုံးမှုကိုရှင်းပြရမဟုတ်ဖဲမေကွန်များ၏အဖြစ်ကိုဆွေးနွေးရ၌ထိုအချက်ကိုရှင်းပြရရမှာဖြစ်တယ်။ပုံပြင်ဒီတမပုံပြင်ဒီတမစံစာနဲ့ကန့်ညီ၍တိကျရမှာဖြစ်တယ်။ဟုတ်ကဲ့တမပုံပြင်ဟာဘာနဲ့ကန့်ညီမလဲ။တမစံစာနဲ့ကန့်ညီရမယ်တိကျရမှာဖြစ်တယ်။တင်ပြောဒီတမစံစာ၏ပုံပြင်ဒီလူတို့အတွက်နှုတ်ပါဇက်မှထွက်တော်စံစာဖြစ်နိုင်တဲ့ဖြင့်တတိပြုပါပုံပြင်ကိုမပြောမီဒီပုံပြင်ဟာတမန်ကျမ်းစာထဲမှာဖော်ပြထားတဲ့ပုံပြင်တစ်ပုဒ်ဖြစ်ပါတယ်ဟုတ်တစ်ကြိမ်ပုံပြင်အဆုံးတွင်တစ်ကြိမ်မေကွန်များမဆွေးနွေးမီတစ်ကြိမ်သုံးကြိမ်ပြောပြပါโอเคဤလိုပြောဆိုခြင်းအဖြစ်ပုံပြင်ဒီဘုရားသခင်နှုတ်ကပတ်တော်မှထွက်ပေါ်လာကြောင်းသိကြရလိမ့်မှာဖြစ်တယ်โอเคနံပါတ်၈ဆွေးနွေးရမည့်မေကွန်များကိုလွယ်ကူချောမောစွာနားလည်နိုင်သည့်နိလန်ပိတ္တအချင်းချင်းခက်ခဲသည့်စကလုံး၏အတိတ်ဘယ်ကိုရှင်းပြခြင်းโอเคတချို့လူခက်ခဲတဲ့စကလုံးတွေရဲ့အတိတ်ဘယ်ကိုရှင်းပြအနေငယ်ရှင်းပြဖို့ရန်အတွက်ရီပီရမယ်ပုံပြင်မှတ်လာတော့လက်တွေ့အတုံးချခြင်းဆိုင်ရာအကြောင်းအရာများကိုအပြန်အလှန်ဝေငှခြင်းဖြစ်ရမယ်အခြေခံကြတော့မေဂွန်နှစ်နဲ့၃ခု၃ခုကိုအစီအစဉ်အစပိုင်းတွင်မေးမြန်းရမယ်ထို့နောက်ပုံပြင်တွင်ပါဝင်တော့ကွဲပြားခြားနာသည့်လူတို့ဤဆက်ဆံရေးကိုပြောရမယ်ထို့နောက်ပုံပြမတဆင့်တမကျမ်းစာနဲ့ဆိုင်တော်တမတရားကိုဥတီပေးသည့်မေကွန်များပုံပြမလက်တွေ့အတုံးချစေလိုသည့်တာရကဆိုင်ရာမေကွန်များကိုမေးမြန်းနိုင်ပါမှာဖြစ်မေးမြန်းနိုင်မှာဖြစ်တယ်ပုံပြမပြောမီမေးရမည့်မေကွန်ကိုတိကျပြတ်သားစွာရေးတတ်ပြီးတိကျတော့ဆန္ဒအကျိုးရလတ်ကိုဖော်ထုတ်ရန်ရေးတတ်ထားပါကိုနေနဲ့โอเคတမချန်းစာဤဤဥပဒေတကိုလိုက်နာစေရန်အဖွဲ့ဝင်များကိုကူညီပေးပါသူတို့ဤနေ့စဉ်အတက်တာတွင်လက်တွေ့အတုံးပြုရ၌အထောက်အကူပြုစေရမှာဖြစ်တယ်အထောက်အကူပြုစေမိမေခွန်းတစ်ခုနှစ်ခုကိုမေးဖို့ရန်ဖြစ်တယ်တရားဟောရတွင်တမချန်းစာပုံပြင်ကိုအတုံးပြုလျင်တင်ဤမေခွန်းအဖေကိုပုံပြင်အကြောင်းအရာပြောနေခြင်းတွင်မဟုတ်ဘဲအဆုံးပိုင်းတွင်ရရှိစေရန်ဖြေဆိုခိုင်းရမှာဖြစ်တယ်ရင်ကျေးမှုနဲ့လျော်ညီတော့ပုံစံဖြင့်ပုံပြင်ကိုပြောပြပါโอเคရင်ကျေးမှုနဲ့လျော်ညီတော့ရင်ကျေးမှုနဲ့ကန့်ညီတော့ရင်ကျေးမှုနဲ့ကန့်ညီတော့အရာဖြစ်တယ်ဆိုလို့ရှိရင်ပရိသတ်ကသူတို့ရင်ကျေးမှုနဲ့ကန့်ညီတဲ့အရာဖြစ်တဲ့အကြောင်းကိုပြောတဲ့ပုံပြင်ဟာနားလေလွယ်တယ်သူတို့အတွက်အဲ့လိုမျိုးအရာကိုဖြစ်တယ်โอเคအဆုံးပိုင်းမှာတော့မေကွန်အဖြေကိုပေးရမယ်ဆိုတဲ့ဥစ္စာကဒီမှာအဲ့ဒီပုံပြင်တွေကအဖြစ်ပြက်အကြောင်းအရာဘယ်လိုလှုပ်လိုက်တဲ့အကြောင်းဘယ်လိုဖြစ်သွားတယ်လဲဘလို့ဖြစ်သွားတယ်ဆိုတော့အဖြေလေးကိုပြန်လည်ပြီးမှထပ်မံပြောပေးဖို့ရန်တဖြစ်တယ်မိဘစကားနားမထောင်လို့ဘဝပြတ်သွားတယ်ဖခင်စကားနားမထောင်လို့ကြဆုံးတယ်ဘဝပြတ်တယ်စသဖြင့်အဲ့လိုမျိုးအရာတွေပေါ့အဲ့ဒါလေးတွေကိုဆိုလိုတာဖြစ်တယ်အဆုံးနဲ့ရလတ်ကလေးတွေကိုဖော်ပြပေးဖို့ပုံမြင်ကိုတချင်းတစ်ပုတ်အဖြစ်တော်၎င်းအကြောင်းအရာတစ်ခုတည်းအဖြစ်တော်၎င်းရေးသားထားပါထိုအတိုင်းတရုပ်ဆောင်နိုင်ပါတယ်ပုံပြင်ဒီတမန်ပုံပြင်မဟုတ်ဘဲလက်တွေ့ဘဝဤအတွေ့အကြုံဖြစ်တဲ့ဖြင့်အာယုံ၅ပါးဖြင့်ခံစားနိုင်တယ်ပုံပြင်တွေကိုသူတစ်ပါးပြောပြသည့်အရာထက်တင်ကိုယ်တိုင်တွေ့ကြုံသောအရာသည်တင်ကိုယ်ပိုင်ပစ္စည်းဖြစ်တယ်ဒါကြောင့်ပုံပြင်နဲ့ဆိုင်သောအရာနဲ့ပတ်သက်ပြီးမှကိုယ်ပိုင်တွေ့ကြုံရတဲ့အရာကိုပို့ပြီးမှဒါကိုအကောင့်အထည်ဖော်နိုင်အောင်တိတိမိမိပြက်ပြက်တရပပရေးဖြစ်အောင်အကောင်ဆုံးပြင်ဆင်နိုင်ဖို့ရန်အတွက်လည်းဒါကအင်မတမအရေးကြီးတယ်โอเคဒီတင်ကန်းစာဒီနိဂုံးပိုင်းဒီမှာပဲပြည့်စုံပြီဖြစ်တယ်တင်ကန်းစာကိုကျမ်းစာဆင်ခြင်ခဲ့တော့တာတမင်အရောက်စီတဲ့ပုံမှာဖျားရခင်ဆက်လို့ရကောင်းကြီးပေးလက်ပို့၍
ထိရောက်စွာဟောပြောနိုင်တော်တဲ့တဲ့ခံနေတော်သူများဖျားသခင်ဖြစ်ပါစေဖြစ်ခိုင်းပါစေလို့